silence right มาปีดูรีเนี่ยปาวินหมู่ปีดูรีเนี่ยญญุหมู่อ่ะจนเราหาจนเราปีดูตั้นเนี่ยจีดอปีดูเนี่ยหาสึกกองสีโหสั่นจินปงกันหมู่ดิสึกกองสีโหสั่นจินดอลันนี่หมู่ดิอ่ะตวยไม่เอได้ปูสร้าวญญุญญะปฏิญญะในด้วยจนเราดีเนี่ยมาปีดูดุดุเตยะลงเนี่ยกงอยู่เลยสร้าวอุษาเปียวเลยบ้าจ่องเลยสร้าวหอบแม่มาเลยลงกระเดะแมสเตอร์24เยอะตรงมาเลยเรา silence ส่วนสังเวคให้ปูได้ชื่ออะคูตะคามาเลย silenceright เนาะจนเราจะมาจ้าๆแล้วมาคว้าช้าตัวได้ล่ะนี่มาปีดูนี่ฮะแต่ผักก็เลยสึกกองซีเนี่ยเปี้ยนๆแท้ๆเนาะโหลูมาซันเนี่ยเลือดเนี่ยปีดูนี่อัตวะเองซีเซ็งนี่ยังกาพี่ในเพชรซีตะแก้วมาพี่ในอจีซ่าอย่างจုံด้วยแล้วแต่ผักก็เลยเว้ยเนาะโควิดเจ็ดเตะสึกกองซีเนี่ยมออุชุบตัดๆเนาะอัจแจเตะดิ๋ดิ๋กูจောက်ลูมุซีบัวว่าเนี่ยปูเจ็ดเตะล่ะเลยเราก็ซาวะนี่ဆိုเลยยงกันหมู่ออกมาปีดูดูๆอ่ะเปลี่ยนပြီးတော့โหเล่ปัดเนี่ยนี่ครับဖြစ်ပါသို့တော့ဒီနေ့မှာတော့ပြည်သူတွေဟာဒီလိုမျိုးစားဝတ်အနေရရเนาะလက်ပတ်နေမှုတွေဟာငါတို့ဘာသာငါတို့လက်ပတ်နေတာငါတို့ရက်ပြစ်ခြင်းလဲငါတို့ရက်ပြစ်ခြင်းလို့ရတယ်ငါတို့ညင်ခြင်းနဲ့ညင်လို့ရတယ်ဆိုတာကိုတကယ်ကိုမှအရင်နေ့ကြီးကြီးမားမား site ထုတ်ပြီးတော့ဒီနေ့မှာပြည်သူတွေလူတွေတောင်ပေါဝင်ခဲ့ပါတယ်ဒါအပြင်ဒီလောက်စစ်ကောင်စီရဲ့ပြည်နေမှုပြင်းထန်နေဒီမှာဟောဒီလိုပြည်သူတန်းတဲ့ချီပါဝင်နိုင်မှုတွေစစ်ကောင်စီရဲ့ဖိနှိပ်မှုเนาะကျွန်တော်တို့ဟောလာနီလန်းပေါင်းစုံတုံးပြီးလူမဆန်မှုတွေဟာအတုံးဝင်မနေဘူးပြည်သူကတော့ဘလို့ဘဲပုံပဲနေမဆိုရတဲ့ခွင့်အင်းမှာရတဲ့ပုံစံနဲ့ပါဝင်နေမယ်ဆိုတာကိုကျွန်တော်ဒါပြသနိုင်တာဖြစ်ပါတယ်ဒီကနေ့ဟာပြည်သူရဲ့ညီညွတ်မှုပြည်သူရဲ့သွေးစည်းမှုပြည်သူချင်းယုံကြည်မှုဒါတွေကိုပြသနိုင်တဲ့သမိုင်းဝင်နေ့တစ်နေ့ဖြစ်တယ်လို့ကျွန်တော်တို့ပြောလို့တယ်ဒီစိတ်တဲ့เนาะဒီကနေ့တိုက်ပွဲရဲ့เนาะကျွန်တော်တို့တကယ်ညီညွတ်မှုတွေကိုဆက်တည်သွားပြီးတော့စစ်ကောင်စီเนาะမချမဆုံးမချင်းဆက်နာရှင်စနစ်အမြင့်ပြမချင်းဆက်ပြီးတော့တိုက်ပွဲဝင်သွားကြပါလို့လည်းကျွန်တော်ထပ်ပြီးတော့လူလူကြီးတွေရဲ့လုံမိတာရက်ခံကြပါတယ်ကျွန်တော်တို့ရဲ့မျိုးဝူးတော်လန်ကြီးအောင်ပွဲဟာခေါရိုးမီမဟုတ်ဘူးကျွန်တော်တို့ဟာကိုတေဇာစကားပြောရင်တာဝေးပြေးပွဲဖြစ်နိုင်တယ်တာလက်ပြေးပွဲဖြစ်နိုင်တယ်ကျွန်တော်တို့ဟာရှေ့ဆက်ပြီးတော့လေဒီအောင်စိတ်เนาะဒီယုံကြည်ချက်ဒီတော်လန်စိတ်နဲ့ဆက်ပြီးတော့တိုက်ပွဲဝင်ကြအောင်ပါခင်ဗျာတည်သူတွေရဲ့နာကြီးချက်တွေပေါ့နော်ပြည်သူတွေရဲ့နာကြီးချက်တွေပြည်သူတွေရဲ့ညီညွတ်မှုတွေကိုဒီနေ့ silence strike မှာမြင်လိုက်ရတာပဲဗျာအဲ့တော့တို့ပြည်သူတွေကဒီနေ့ဒီချိန်ထိအသွေးမအေးသေးဘူးစစ်အာဏာရှင်ကိုစန့်ကျင်နေသေးတယ်ဆိုတာဒီနေ့တက်သေးပဲဗျာလမ်းမပေါ်ဒီမှာဆိုလို့ရှိရင်လည်းအားလုံးကတိတ်ဆိတ်ပြီးတော့ခွေးတွေပဲရှိတယ်ဗျာ